Yadvidati Yehu Achema Asad Yuyue Devan Yavdi Daya Araha Asa Dhawa Asa Dhawa Chomya Om Shenji Ma ဘာကောင်းလား
这个咱们的内心的他妈的地的变比较我们差下面第六的咱们他妈的地文章比较看下了他妈的家的地刚的地刚哪里年啊的地的地彻的地都彻哪里这里是妈的年少的家ပဋိစ္စသမုပ္ပါဒ်ရာဟုတ်တဲ့ဆင်ခြင်တော်မူတဲ့တုံးတတ်တော်မူတယ်။ဒါအချင်းချုပ်လေးပဲပြောပြပါမယ်။ညသောဝေယဆင်ခရောမြတ်ကြီးပဋိစ္စသမုပ္ပါဒ်ရာတော်မြတ်ကြီးဆင်ခြင်တော်မူတဲ့အခါတုံးဟောဖယားအလောင်းတော်တဲ့ပဋိစ္စသမုပ္ပါဒ်ရာဟုတ်တဲ့ဆင်ခြင်တော်တတ်တဲ့အခါเอกามีปิโตสัตเลสุสีสรามรณะดุขโเหอุนาติกัสสาโยธัมมาโอเอกัสสะอุนาติกัสสะอุนาติกัสสะหาอย่างอุนาติกัสสะยะตะเลสุสีโยมีอบังตรอก้องโลกเลยโอเรทุกขะมาตรังคะมาสิ้นเยเรเตยามาสิ้นเยเรเตยาสิ้นเยเรနာရဲဒုက္ခသွားကလေးတဲ့မဆင်းရဲတဲ့တရားမှဆင်းရဲတဲ့တရားဆင်းရဲတဲ့တရားတည်တဲ့ဒုက္ခသွားကလေးတဲ့မဆင်းရဲတဲ့တရားမှဆင်းရဲတဲ့တရားဆင်းရဲတဲ့တရားဒါကြောင့်ဒကာဒကာမဘောတော်ကောင်းတို့ကိုယ်တဲ့ဒုက္ခနာရဲဒုက္ခတည်တဲ့ဒုက္ခဒီဟာဆင်းရဲပြီးအတွက်ကြောင့်တဲ့အလုံးအမတာမှဖြစ်ရကြောက်စရာကောင်းတယ်။သတ္တဝါတွေကလည်းပဲပူတဲ့ဒုက္ခကိုလည်းပဲကြောက်နေကြတာပဲ။နာတဲ့ဒုက္ခလေးတွေကြောက်နေကြတာပဲ။တည်တဲ့ဒုက္ခလေးတွေကြောက်နေကြတာပဲ။ကြောက်ပင်ကြောင်ရတော်လည်းပဲကြောက်ရင်နဲ့ကိုကြောက်ရင်နဲ့နာကြောက်ရင်နဲ့တည်။ဒီလိုနဲ့ဘဝပေါင်းများစွာဘူရရတယ်။ဘဝပေါင်းများစွာနာခဲ့ရတယ်။ဘဝပေါင်းများစွာတည်ခဲ့ရတယ်။အဲတော့အခြားသောလူနာမြန်မာတတဝါဒီကဥနာတိဥဒံတို့အကြောင်းနေချာ။ဘာကြောင့်ကိုရရတယ်။အကြောင်းတရားကိုမရှာချာ။ဘာကြောင့်နာရတယ်အကြောင်းတရားကိုမရှာတတ်ဘူးဘာကြောင့်ပီရတယ်အကြောင်းတရားကိုလည်းမရှာတတ်ဘူးဘုရားအလောင်းကြောင့်ဩစရာပါရမလို့ခေါ်တယ်ကိုချင်းတရားသိဆင်းရဲ့နာချင်းတရားသိဆင်းရဲ့တိချင်းတရားသိဆင်းရဲ့ဒီကိုနာပြီးဘာကြောင့်များဖြစ်ပါတယ်ဖယားအလောင်းကြတော့သူကအကျိုးကိုထောက်ပြီးတော့အားစားတာတော့စောင်းတော့စောင်းစား။ဘုလားတေလို့ခေါ်ရတဲ့အကျိုးကိုထောက်ပြီးတော့အကျောင်းဆောင်လိုက်တဲ့ဖယားအလောင်းတွေဘုလားတေရဲ့အနည်းဆုံးအကျောင်းတရားနဲ့စာပြီကိုတွေ့ရတယ်ပြောသားမအောင်အာဟုတွေ့ရသာအာဟုတွေ့ရသာသာတွေ့ရခေတ္တဖြစ်ပူနာတိကအကျိုးတရားဇာတိကအကြောင်းတရားခေယောဂီဘောဓရောကောင်းသူဇာတိစွာကတခြားပါပရိသတိနိယာပရိသတိနိယာဟောပရိသတိနိယာဒကရမတို့ပူဇင်းလို့ကပ်ဖို့မပူရဘူးလားပူရပါဗျာမနာရဘူးလားမသေးဥမ္မာလားသေးဥမ္မာသေးဥမ္မာသေးဥမ္မာနော်ဘာဦးမချုပ်ပြောတယ်တော့မအောင်နေတယ်သေးကိုသေးကြဥမ္မာသဘောပါရလားပါပါအဲ့တော့ဒီကိုနာသေးဘာကြောင့်ဖြစ်တယ်လဲအကြောင်းကိုရှင်းလိုက်တဲ့အခါကျတော့ပရိသတ်ကြီးနေခဲ့ရလို့ပြောသားမအောင်မာနေခဲ့ရလို့ပရိသတ်ကြီးနေခဲ့ရပါဟုတ်ဇာတိအကြောင်းကိုတွေ့ပြီတကယ်ယောဂီဘုဒ္ဓတော်ကောင်းတို့တဲ့ပဋိသန္ဓေမြည်ရမြန်တော့လည်းပဲမဆင်းရဲပါလားဆင်းရဲပါဆင်းရဲပါဆင်းရဲတာပေါ့เนา
นบีเยาวะไปไปด้วยมาเรตะคาเรลูซูรากามะเบเรอูนาเซรามียาถ้าอย่างปริตันบีมียาละกะเลเบเรทุกขะทิสสาตึกจอกเสียกองละเบကောင်းပြီဒီပရိသတ်ဒီနေရာချင်းလို့ခေါ်တဲ့သာတိဒုက္ခဘာကြောင့်များဖြစ်ပါတယ်လဲဘာကြောင့်များဖြစ်ပါတယ်လဲအကြောင်းနဲ့ဆက်ဆံလိုက်တဲ့အခါကျတော့ကံတရားကြောင့်ယောသမောင်ပါတရားကြောင့်ကံတရားကြောင့်ကံဆိုတာကလည်းပိစုံပါကာလပါပြုလုပ်နေကြတယ်ကုသိုလ်ကံနဲ့အကုသိုလ်ကံတို့ကိုသူကကံဘာဘောဝါမြန်မာလိုပြောမယ်ဆိုလို့ရှိရင်ကောင်းတဲ့အလုပ်မကောင်းတဲ့အလုပ်တွေကိုသူကကံလို့ခေါ်ပါတယ်။ကဲဒါဖြစ်ရင်ယောဂီဘောတော်ကောင်းတို့ပရိသန်ဒီဘာကြောင့်မြည်ရပါတယ်လို့အကြောင်းဆက်လိုက်တဲ့အခါကံတရားပေါ်တွေ့တယ်။ယောဘောဗာလျာဘောတွေ့တယ်။ကံဘဘဝကိုခေါ်တဲ့ကုသိုလ်ကံအကုသိုလ်ကံဘောတွေ့တယ်တခါဒီကုသိုလ်ကံအကုသိုလ်ကံကလည်းပဲဘာကြောင့်များဖြစ်ပါလိမ့်မလဲအကြောင်းကိုဆက်ချတဲ့အခါဥပါဒါကြောင့်ဥပါဒါစွာကဆွဲကလန်တဲ့တဘောဥပါဒါကဘာတဘောလဲဆွဲလန်တဲ့တဘောဆွဲလန်တဲ့တဘောကဲဒါဖြစ်ရင်ယောဂီဘုန်းတော်ကောင်းတို့ဒီဆွဲလန်ကုသိုလ်ခေါ်တဲ့ဥပါဒါကလည်းဘာကြောင့်များဖြစ်ပါလိမ့်လို့အကြောင်းဆက်ပြန်တော့သူတက်တာလူချင်းဥစ္စာဥပါဒဖြစ်တယ်။ဘာကြောင့်ဥပါဒဖြစ်တာလဲ။လူချင်းဥစ္စာလူချင်းဥစ္စာဥပါဒဖြစ်တယ်။ခဲတကဒီတမကလည်းလေဒီဘာကြောင့်ဉာဏ်ဖြစ်ပေါ်လာရပါတယ်ရေကိုအကြောင်းကိုဆက်ချတော့ခံစားမှုဝေဒနာချောက်။ခံစားမှုဘာကြောင့်ပါလဲ။ဝေဒနာချောက်။နော်။ခံစားမှုဝေဒနာချောက်တဏှာဖြစ်ရတယ်။ကဲဒီဝိရဏကလေးတဲ့ဘာကြောင့်ညာဖြစ်ပေါ်လာရပါတယ်အကြောင်းကိုဆက်ရှာလိုက်တဲ့ခါကျတော့ဖတ်တာဖတ်တာဆိုတာကဒွါရနဲ့အာယုံနဲ့ထိခိုက်တဲ့သဘောလေးကိုဖတ်တာကိုခေါ်ရတယ်သဘောတော့မျက်စိဒွါရနဲ့အဆင်းအာယုံနဲ့တိုက်ခိုက်ပြီးအတွေ့အကြုံဖတ်တာဖြစ်ရတယ်ဟောဒီဖတ်တာတရားကြောင့်ပဲတခါဘူးတာရှင်းရတယ်။နားနဲ့အတန်လေးတိခိုက်ပြီးတော့ကြောင့်ဖတ်တာဖြစ်ရတယ်။ဒီဖတ်တာကလည်းလေဘူးရနာ။ဟောဖတ်တာကြောင့်ဘူးရနာဖြစ်တယ်။ကဲတခါယောဂီဘုန်းတော်ကောင်းဆိုတဲ့ဒီဖတ်တာကလေးလေဘာကြောင့်ဖြစ်ရတာတော့ဆိုတော့ဟောတရားနာချက်။မျက်စိလေးရှိလို့အဆင်းလေးရှိလို့နားလေးရှိလို့အတန်လေးရှိလို့နှာခေါင်းလေးရှိလို့အနက်လေးရှိလို့ရှားလေးရှိလို့အရာဓာတ်လေးရှိလို့ကိုယ်လေးရှိလို့တွေးကြည့်စရာလေးရှိလို့စိတ်လေးရှိလို့ခြံမျိုးစရာလေးရှိလို့ဒါလိုက်ရနာကြောင့်လည်းဖတ်တာဖြစ်ရတယ်တဲ့ဟုတ်ကဲတခါဒီတလိုက်ရနာကလည်းလေဘာကြောင့်ညာဖြစ်ရတယ်လဲဒီတော့ပါနာမည်ရုပ်တိချောင်းကျောပါအောင်ပါလဲပါချာနာမည်နာမည်ယုတ်တိချောင်းနာယုတ်ချောင်းတာလာရတာဖြစ်ရနာယုတ်ကလေးကဘာကြောင့်ဖြစ်ရတယ်အကြောင်းဆက်ချလိုက်တဲ့အခါကျတော့ဝိညာဉ်စိတ်ကြောင့်ဖြစ်ရတာဘာကြောင့်ဖြစ်ရတာလဲစိတ်ကြောင့်ဖြစ်ရတာနော်ယောဂီဓမ္မကြီးတွေရောတရားကြီးတွေရောကဲဝိညာဉ်လို့ခေါ်တဲ့ဒီပရိသတ်ဉာဏ်စိတ်ကဘာကြောင့်ဖြစ်ရတာလို့လဲဆက်ရှာလိုက်တဲ့အခါကျတော့လောဘီဤသောအတိတ်ကာလတွေကပြုလုပ်ခဲ့တဲ့ကုသိုလ်သင်္ခါရတွေအကုသိုလ်သင်္ခါရတွေကြောင့်လောဘီဤသောအတိတ်ကာလတွေကလည်းပြုလုပ်ခဲ့တဲ့ကုသိုလ်သင်္ခါရအကုသိုလ်သင်္ခါရတွေကလည်းဘာကြောင့်ဖြစ်ရသလဲဆက်ပြီးတော့အကြောင်းဆက်လိုက်တဲ့အခါကျမှဘဝိစ္ဆာကြောင့်ယောဘောဘာကြောင့်ပါလဲအဝိဇ္ဇာဆိုတာအခါတစ္ဆာဘေးပါသူကိုလေအမတ်အတိုင်းမတိတဲ့သဘောကိုသူကအဝိဇ္ဇာလို့ခေါ်ရတယ်ကဲတကယ်ယောဂီဘုရားကောင်းတူလေအဝိဇ္ဇာရဲ့နောက်မှာကြတော့သူကအကြောင်းတရားရှိသေးတယ်မ
시죠아뭐시죠하여땅레야의아싸도고이사람예와외소인오진대야나진대야비진대야도의아싸아고이사람아고이사람아까도뜻사람미바로고래도안마라가임마디게다고ဒါကြောင့်ပရိစ္ဆေသမုပ္ပါဒ်တရားကိုနားလည်ခြင်းလည်းဆိုလို့ရှိရင်ဘုရားအဝိဇ္ဇာရဲ့သဘောကိုနားလည်ဖို့အရှင်းတော့ပါတယ်အဝိဇ္ဇာရဲ့သဘောကိုလည်းနားလည်မှပရိစ္ဆေသမုပ္ပါဒ်တရားကိုလည်းနားလည်မယ်ကဲလိုက်ဆိုလိုက်ပါဦးဒါယောဂီအဟောင်းနေတာတော့ခံရှားပြီးသားတော့ရှိလေရည်ပြီးသားဒီပရိစ္ဆေသမုပ္ပါဒ်တရားကိုလေဒါယောဂီအသိဉာဏ်မနာယသေးပါဘူးခရားဟောပြပါအောင်ဆိုလို့ကိုကြီးကဟောပြတယ်ယောဂီအဟောင်းဒီဆိုလို့ရှိရင်ဟောစီရင်မလို့တော့ဘူးသူကလေပြီးသားဟောစီပြီးသားလေပြီးသားရှင်းတော့ကိုမရတော့ဘူးဒါအသိတွေကိုငဲ့ပြီးတော့ထားပေါ်တာနော်အဲ့ဒီအလေဆုံးကတော့လေဘသူဖြစ်မှာလဲခင်ဗျာတို့ကိုညာအောင်ကြီးဖြစ်လေဘာကြောင့်လို့စိတ်ကတော့သမကြီးနာမတဲ့သူနာနေအခရိလေတော့မဲ့ဘူးလားဟုတ်ကဲ့လိုက်ဆိုမယ်နော်ဒေသာလီချေသာလီချေသဘောနဲ့ကိုသဘောနဲ့ကိုခေါဝဲခွေကကိုယ်တွေဝင်ကြီးအရောက်နေစားချက်ချက်ပါဘူး
နော်ကိုရီးယားကပဲသူကြည့်နေဟုတ်လားကိုရီးယားကပဲကြည့်မလားတယ်လီဖုန်းနဲ့ပို့နေမလားတခုတခုပဲအဲ့ဒါအခုလေးကအိမ်သာမပြီးတော့သူကစာကိုရအောင်ကြည့်ရနော်အချိန်ဘိုးပါချက်ခိုင်းတော့မယ်နော်တရားကြီးတရားခုကိုကိုခလိတာသဘောထားပြီယောဇန်သစ္စာမနဘာရကေသစ္စာ၄ပါးတို့တွင်နံပါတ်၁ကဘာသစ္စာဒုက္ခသစ္စာဒုက္ခသစ္စာတဲ့တော့ဒီခန္ဓာ၅ပါးနဲ့နေရတဲ့ဘဝတွေကိုဒုက္ခသစ္စာလို့ပြောတယ်ခန္ဓာ၅ပါးနဲ့နေရတဲ့ဘဝမှာဒုက္ခသစ္စာမဟုတ်ပါဘူးနော်ဘုရားတို့ခန္ဓာ၅ပါးရှိတဲ့တတ္တဝါသူတို့ကဒုက္ခသစ္စာလူတွေနတ်တွေအချို့သောပြမာတွေနောက်အပေသူအပေသားတွေဒီပုဂ္ဂိုလ်တွေကတဲ့ခန္ဓာ၅ပါးနဲ့နေကြရသူတို့လည်းတွေဒုက္ခသစ္စာတကခန္ဓာ၄ပါးသာရှိတဲ့တတ္တဝါပြမာကြီးတွေရှိနေတယ်အဲ့တော့သူတို့ကြတော့ဘယ်တော့အာဟုပါပြမာယုံမရှိတဲ့ဇမာကြီးတွေကြတော့ခန္ဓာ၄ပါးပဲရှိနေ။ဝေဒခန္ဓာရှိမယ်၊သင်ညာခန္ဓာရှိမယ်၊သင်္ခါရခန္ဓာရှိမယ်၊ဝိညာဉ်ခန္ဓာရှိမယ်။နာမ်ခန္ဓာ၄ပါးသာရှိတဲ့ဒီအလုပဇမာကြီးတွေပဲကဒုက္ခသစ္စာပဲ။တကခန္ဓာဓမ္မသာရှိတဲ့ဇမာကြီးတွေရှိနေ။ဒီဇမာကြီးတွေဆိုလို့ရှိရင်တော့ကတိညတ္တမရှိတယ်။နော်။အတင်ညတဲ့တော့။တင်ညဆိုတာကသူကနံတရား။အဆိုတာကမရှိဘူး။ဝိညာဉ်ခန္ဓာလည်းမရှိဘူး။တင်ညခန္ဓာလည်းမရှိဘူး။သင်္ခါရခန္ဓာလည်းမရှိဘူး။ဝိညာဉ်ခန္ဓာလည်းမရှိဘူး။ရူပခန္ဓာယုတ်တမသာရှိတယ်။အဲ့ဒီဇမာကြီးတွေကိုရတော့သူကအတင်ညတ္တမအဲ့တော့ခန္ဓာဓမ္မသာရှိတဲ့တတ္တဝါတွေလည်းပဲဒုက္ခသစ္စာပဲ။တရားလုံးယောဇံခန္ဓာ၅ပါးရှိတဲ့တတ္တဝါတွေလည်းဘာသစ္စာလဲ။ဒုက္ခသစ္စာ။ခန္ဓာ၄ပါးရှိတဲ့တတ္တဝါတွေလည်းဘာသစ္စာလဲ။ဒုက္ခသစ္စာ။ခန္ဓာဓမ္မသာရှိတဲ့တတ္တဝါတွေလည်းဘာသစ္စာလဲ။ဒုက္ခသစ္စာ။ဘာသစ္စာပဲ။ဟောဒုက္ခသစ္စာပဲ။ဒါလည်းပြောတာဟုတ်မှာ။ဒေါ်ကြကြတော့တဲ့။တို့ခန္ဓာ၅ပါးရှိလို့သာဆင်းရဲတာပါခွာ၄ပါးတော့ဆိုရင်ချမ်းသာလိမ့်မယ်ခင်သွားမှာဆိုတော့နော်၄ပါးရှိလို့သာဆင်းရဲတာပါခွာခန္ဓာတစ်ပါးသာရှိရင်ချမ်းသာလိမ့်မယ်ခင်သွားမှာဆိုတော့ဒါအခုမှပြောထားတာလားအဲ့တော့ခန္ဓာ၅ပါးရှိတဲ့တတ္တဝါဒီယော၄ပါးရှိတဲ့တတ္တဝါဒီယောတစ်ပါးသာရှိတဲ့တတ္တဝါဒီယောဒုက္ခသစ္စာစင်ရဲ့ချင်းအမတရားယောသားမောင်ပါအမတရားစင်ရဲ့ချင်းအမတရားစင်ရဲ့ချင်းအမတရားတော့ဖြစ်တယ်သို့တော်အဝိဇ္ဇာကမှာစင်ရဲ့မှမသိအောင်ဖုံးပေးလိုက်တယ်နော်စင်ရဲ့မှမသိအောင်ဖုံးပေးလိုက်တယ်ဖုံးပေးရုံနဲ့မကဘူးတဲ့သူကချမ်းသာတယ်လို့ကိုထင်အောင်လို့လှည့်ပေးလိုက်တယ်ချမ်းသာလေးထင်အောင်လို့လက်ပြလိုက်တယ်။ဆရာပါဘုရားအောင်ကြီးဒီသစ္စာတရားမလာရခင်တော့မှဆိုရှိတယ်။ဘုရားအောင်ဆိုတဲ့ဘဝနဲ့နေရတာကိုသူဒုက္ခသစ္စာရဲ့ကိုသိရတာ။သိပါဘူး။ဘုရားပေါင်းသိရတာဘုရားအောင်ကြီးသိပါဘူး။မသိဘူး။မသိရောလည်းကချမ်းသာတဲ့တောင်မထင်ဘူးလား။ထင်ပါတယ်။ထင်တယ်။ဟုတ်။အဲ့ဒါဘုသူရဲ့ဖုံးပွဲမှုကြောင့်လား။ဝိဉာဉ်သာရဲ့ဘုသူရဲ့ပြည်ပြောင်းမှုကြောင့်လို့ဝိဇ္ဇာရဲ့ဘုရားဝိဇ္ဇာရဲ့ပြည်ပြောင်းမှုကြောင့်သူရောက်အောင်ရတာလည်းပဲကမလဲဒေါင်းကြီးကြီးကြီးနဲ့ရရင်တကယ်ဆိုရှိရင်ချမ်းသာမှာလားဆင်းရဲမှာလားဆင်းရဲမှာမဆွတ်ဘူးခါကြတော့ခုလိုဒီဝိဇ္ဇာကပုံလို့ရှိနေတယ်သူတော့ဘောမလို့ချမ်းသာမှာလားဆင်းရဲမှာလားဦးမြအောင်ကြီးဆင်းရဲမှာဆင်းရဲမှာသာသာတော်မြင့်ကြီးရပါပါလို့သူပြောရတာပါလားတော်သေးတယ်ဟုတ်လားဘာသစ္စာတော့ဒုက္ခသစ္စာ
မြအောင်ကြီးကတော့မြင့်မြင့်ကြီးကိုရရင်တော့ချမ်းသာလိမ့်မယ်ကိုမထင်ဘူးလားထင်ပါဘူးခင်ဗျာအဲ့ဒါဘယ်သူရောက်လက်ထားတာလဲဝိညာဉ်ပါလေဒါဘာပြောလို့မှခင်ဗျားတို့တော့ယောဂီတို့ကတော့အဝိဇ္ဇာမိရေဒုက္ခသစ္စာကိုဒုက္ခသစ္စာရေလို့မသိအောင်ပါတော့ဟောတယ်ဟောတယ်ဟောရုံနဲ့မကဘူးတော့ဘယ်အောင်ငယ်ပြောင်းတဲ့ကြလိုက်ရအောင်ချမ်းသာချမ်းသာတဲ့ခံကိုလက်ပြလိုက်ဒါကိုအဝိဇ္ဇာရဲ့ဖုံးအုပ်မှုနဲ့အဝိဇ္ဇာရဲ့နေသာမှုလို့ပြောရတယ်။ကဲနံပါတ်1ကဘာသစ္စာ။ဘုရား။ဘုရားသစ္စာ။နောက်ဘာသစ္စာတော့ဘုရားသစ္စာ။ဒီဒီကတည်းကဥညိုတာမဲ့ပဲရော။ဟုတ်လား။ဘာသစ္စာတော့ဘုရားသစ္စာ။တဝိယသစ္စာဆိုတာကဘာကိုခေါ်တာတော့ဆိုရင်တဏှာလောဘပြောတာမှာဘုရားတဏ္ဍာလောဘဆိုတာကမိမိခန္ဓာကိုယ်ကိုချစ်တာလည်းပါတော့တဏ္ဍာလောဘသူများချစ်တာကလည်းပါတော့တဏ္ဍာလောဘအဲ့ဒီတဏ္ဍာလောဘကိုမြတ်စွာဘုရားကဘာသစ္စာလို့ခေါ်တယ်သမုဒိယသစ္စာဆိုတော့ချမ်းသာကြောင့်အမှန်တရားလားဆင်းရဲကြောင့်အမှန်တရားလားချမ်းသာကြောင့်အမှန်တရားလားဆင်းရဲကြောင့်အမှန်တရားလားသို့သောဒကာကမတွေကဆင်းရဲကြောင်းအမှန်တရားရဲ့တို့ပြသိရလားသိပါဘူးဗျာမသိအောင်လည်းမကချမ်းသာတဲ့အကြောင်းတရားတို့တော့မထင်ဘူးလားသိပါဘူးဗျာဘသူရဲ့ဖုံးအုံမှုလို့ဝိညာဉ်ပါဘဘသူရဲ့တည်ရားမှုလို့ဝိညာဉ်ပါဘကဲဥညိုတကြီးကဘသူကိုချက်တာလဲပြောသားမအောင်မောကောကငယ်ကြီးသားရှိပေါ်ပါလေ။လောဘမှာတော့အပေါင်းခေါ်ပြီးဟုတ်လား။ဒီအရာချက်တာကတော့မောကောကိုချက်တာ။ကြောက်လိုက်ရတော့ကမာလာဆိုပြီးတော့ယူရရပေါ်လေပြရတာ။ခေတ်ကမောကောကိုထားလိုက်ပါလား။နောက်ပြန်လာပုံရတာကြီး။ခင်ဗျားလောဘလာကိုချက်တာပေါ့ဘူးလား။ခေတ်ကတရားတော်ဆက်လို့မရတော့ဘူးနော်အေးဓမ္မလာကြောင့်ဝဆက်လိုက်ပါတော့နော်ခုမှတော့ပြောပါဘူးဓမ္မလာကိုချက်ဓမ္မလာကြောင့်ဝဆက်လိုက်တယ်ဟောပါဘူးကတ္တာတော့ပါဘာသစ္စာတော့ဘုရားသစ္စာဘုရားသစ္စာဘုရားမဟုတ်ဘာသစ္စာတော့ဘုရားသစ္စာတကယ်တော့ဆင်းရဲကြောင့်အမှန်တရားပြောသမောဘာမှတရားဆင်းရဲကြောင့်အမှန်တရားတို့တော်လည်းပဲဘုရားကြီးကတခါလည်းပဲဟာဒေါမလာကျော်ကိုချစ်ရင်ဒေါမလာကျော်ကိုချစ်ရင်တခါလည်းချမ်းသာလိမ့်မယ်ချမ်းသာလိမ့်မယ်လို့မထင်ခဲ့ဘူးလားမထင်ပါဘူးခင်ခဲ့တယ်အဲ့ဒါဘသူရဲ့ဖုံးအုံမှုနဲ့ဘသူရဲ့ဖဲ့စားမှုလဲဘုရားရဲ့ဖုံးအုံမှုနဲ့ဘုရားရဲ့ဖုံးအုံမှုနဲ့ဘုရားရဲ့ဖဲ့စားမှုဘောင်းမလီအခုမှသောမလာကျော်နဲ့ဥညိုတန်တို့ရဲ့ရှားတတိယလူရှိမှပြရတော့နော်ဥညိုတန်ကြီးဟုတ်လားခင်ဗျားတော့ပေါ်ပြီပြင်စမ်းဘယ်သူကခေါ်တာသောမလာကျော်ခေါ်တာခေါ်ဘူးလားနားကြွရတာဘာလဲအရှင်ပြန်နားကြွရတာဟုတ်လားဒီတော့ဘောကုတ်သူလားလို့ရအားလုံးပဲသာမျိုးပြောတာကိုရအောင်တော့ဒါကတော့အမျိုးငယ်ပါတော့ဒီလိုရင်းကတော့ဘုဂုတ်ကတော့ငရည်သားကဘုဂုတ်မရှိအောင်လေဟုတ်ပါကဲနံပါတ်3ကနိရောဓသစ္စာနော်နိရောဓသစ္စာဆိုတာကတဂမာဤမှတ်တာနော်ဟုတ်တာသူကသမုဒိယသစ္စာနဲ့ဒုက္ခသစ္စာတို့မဖြစ်တော့တိအတွက်ဆောင်တယ်ငြိမ်းပြီးတော့ချားပါတဲ့သဘောလေးကိုဒီမှာနိရောဓသစ္စာလို့ခေါ်ကြတယ်။ညာမလို့ပြန်မှာဆိုရှင်ကတော့ဒီခန္ဓာကြီးကိုလည်းသူကမလို့ရှင်းတော့နော်။ဘယ်ခန္ဓာမှကိုလည်းသူကမလို့ရှင်းတော့ဘယ်ခန္ဓာမှမလို့ရှင်းတော့တကယ်ဆိုဘယ်ခန္ဓာမှပဲဘာမရတော့။ဟုတ်ရှင်းလားကြည့်။နောက်တစ်ခါကြည့်ရှင်းလားကြည့်။ဘယ်ခန္ဓာမှမလို့ရှင်တော့တာကကိုသမုဒိယသစ္စာမရှိတော့လေဘယ်ခန္ဓာမှမရတော့ဘူးလေလို့လည်းမလို့ရှင်တော့
ရာလည်းမရတော့ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မငြိမ်းဤမာနာငြိမ်းဤမာနာငြိမ်းဤမာနာမချမ်းသာမာနာချမ်းသာမာနာချမ်းသာမာနာချမ်းသာပြီးမယ်နော်လူလည်းမလိုခြင်းဘူးရာလည်းမရလူလည်းမလိုခြင်းဘူးရာလည်းမရတော့မလိုခြင်းလို့တာကတော့သမုဒိယသစ္စာမရှိတော့ဘူးမရတော့တာကဒုက္ခသစ္စာမရှိတော့ဘူးအဲ့ဒါကိုလည်းကတ္တမဘောဓရောကောင်းလို့ဘာသစ္စာလို့ခေါ်ရ။ဒီရောဂါသစ္စာ။နော်ဒီရောဂါသစ္စာ။တဲ့ကတ္တမရည်တဲ့အဝိဇ္ဇာဖုံးထားတဲ့ပုဂ္ဂိုလ်ကြတော့နော်။ဒါခန္ဓာကြီးမရှိဘဝမရှိမှတော့ခန္ဓာတည်းရမရှိတော့မလဲ။လောကမရှိမှတော့လေပြောစရာဘယ်တော့မှမလဲ။နိဗ္ဗာန်ကိုငြိမ်းချမ်းတဲ့သဘောကိုဒီမှာငြိမ်းချမ်းမသိအောင်လဲသူကဖုံးလိုက်တယ်။ပြင်းစရာကြီးလို့ထင်အောင်လဲသူကလက်ပြလိုက်တယ်။ဟောအဝိဇ္ဇာရဲ့ဖုံးဖုံးဖုံးနဲ့အဝိဇ္ဇာရဲ့လက်ပြမှု။သဘောပါရကအာပါရက။ကဲတကယောဂီဘောဓတော်ကောင်းလို့တဲ့နံပါတ်၄ရပါသစ္စာတော့မက္ကသစ္စာ။မက္ကသစ္စာ။မက္ကသစ္စာဆိုတာကနိဗ္ဗာန်ရောက်ကြောင်းအမှတ်တရားပဲ။သဘောတော့ရှင်းပြရှုနေတဲ့ဉာဏ်ကလေးကိုသူကမက္ကသစ္စာ။နိဗ္ဗာန်ကိုမြင်တဲ့ဉာဏ်ကိုလည်းမက္ကသစ္စာလို့ခေါ်ရတယ်။အဲ့တော့ရှင်းပြဒုက္ခသစ္စာကိုရှုနေလို့ရှင်းပြဒုက္ခသစ္စာကိုမြင်တဲ့အချိန်သူကနိဗ္ဗာန်ကိုသွားပြီးတယ်၊သွားပြီးတယ်။ရှင်ပြေဒုက္ခသစ္စာကိုလည်းမြင်ပြီးရှင်ပြေဒုက္ခသစ္စာကြီးကိုလည်းပဲမြင်ဝိလာကြီးရှင်ပြေဒုက္ခသစ္စာဆုံးသွားပြီးအတွက်ကြောင့်အငြိမ့်တချမ်းသာတဲ့ကကိုလည်းမြင်ပြီးဆိုရှင်အဲ့ဒါတကယ်အရိယာမဉာဏ်ရပေါ်လာဒီအရိယာမဉာဏ်ကိုလည်းဝိဇ္ဇာကတော့မသိဟုတ်ပါဘူးမသိအောင်ပုံထားပဲဒါကြောင့်လည်းပဲပဋိစ္စသမုပ္ပါတံတေယအစအကသုတ်ဝိစ္စနော်ပူခြင်းတရားနာခြင်းတရားသိခြင်းတရားဤအစကသုတ်အဝိစ္စမှတို့ပြောတာရှင်းမလားဒီကေဝတ်စုဓမ္မဟောသစ္စာလေးချက်သစ္စာလေးချက်တဘောနဲ့ကိုလေဘုံမိုးတဲ့ယောဂီတို့ပြီးသွားတယ်။သူယောဂီတို့ကြတော့လေသစ္စာတရားကိုနာခရာတိတွဲကြောင်းသစ္စာတရားတို့ကိုတဲ့မသိတဲ့ပုဂ္ဂိုလ်တွေလားသိတဲ့ပုဂ္ဂိုလ်တွေလားသိတဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်တွေကဲမသိပြီဘုံကြီးရပြီတော့နော်ခန္ဓာ၅ပါးခန္ဓာ၄ပါးခန္ဓာတရားလို့နဲ့နေကြရင်ဘာသစ္စာဒုက္ခဒုက္ခသစ္စာနော်အဲ့ဒီခန္ဓာ၅ပါးခန္ဓာ၄ပါးခန္ဓာတရားလို့နဲ့နေခြင်းလို့ရှိရင်ဘာသစ္စာဒုက္ခဒုတိယသစ္စာဒုတိယသစ္စာဘာသစ္စာဒုတိယသစ္စာဒုတိယသစ္စာကဲပြီးကြတော့စဉ်းစားတာနော်ပြီးကြတော့ဉာဏ်လေးဖွင့်တာဟုတ်လားသမုဒိယသစ္စာလူခြင်းနဲ့တဏှာလည်းမရှိတော့ဒုက္ခသစ္စာဘယ်ဘဝဘယ်ခန္ဓာမှလည်းမရတော့ဘူးဆိုလို့ရှိမငြိမ်းချမ်းမာနာငြိမ်းချမ်းမာနာငြိမ်းချမ်းမာနာပါဗျာအချမ်းသာမာနာချမ်းသာမာနာချမ်းသာပါဗျာအဲ့ဒါကဘာသစ္စာလဲဒုက္ခသစ္စာဟုတ်ပြီနော်ဒီဒုက္ခသစ္စာကဲဒီနိရောဓသစ္စာလို့ခေါ်တဲ့နိဗ္ဗာန်လို့ရောက်ခြင်းလေဆိုလို့ရှိဘာသစ္စာကိုပွားများပေးရပါ့မယ်။မေတ္တာသစ္စာကိုပွားများပေးရမယ်။မေတ္တာသစ္စာကိုပွားများပေးရမယ်ဆိုတာလေ။မိမိခန္ဓာပဲကိုမြင်သက်ပါ့။ရှင်းတဲ့ဒုက္ခကိုလည်းပဲဘောဓဒုက္ခသစ္စာရဲ့လို့သိပြီ။ရဲ့တဲ့ဒုက္ခကိုလည်းပဲဒုက္ခသစ္စာရဲ့လို့သိပြီ။ဟုတ်။အဲ့ဒီဒုက္ခသစ္စာကိုဒုက္ခသစ္စာရဲ့လို့ဒီဉာဏ်
ရှားအောင်လောက်တာလို့သူကမက္ခသစ္စာပွားများတယ်ပြောတယ်။ဒါကြောင့်ယောဂီဘုန်းတော်ကောင်းတို့လေထားတော့လိုက်ဆိုလိုက်တော့ရည်တဲ့ရည်ထားပေါ်တာလို့လူရင်းလေးမတိလည်းရင်တွေ့မတိလည်းရင်တွေ့ဒီလည်းရင်ပေရင်ပေပေမအေးအီပေမအေးအီမတိလည်းရင်တွေ့မတိလည်းရင်တွေ့ဒီလည်းရင်ပေတွေ့လည်းရင်ပေပေမအေးအီပေမအေးအီဆိုပါဦးဒီเวทนาเวทนาเวทนา
အဝိဇ္ဇာကြောင့်သင်္ခါရဖြစ်နေ။နောက်ဆုံးနဲ့ဇာတိကြောင့်ဇရာမရဏဖြစ်ရပါလား။အကြောင်းကြောင့်အကျိုးဖြစ်ပုံကိုသိပါမယ်။ဒါဇရာမရဏရဲ့နောက်ကဘာလဲရှိလဲ။ဒေါကဖြစ်နေ။နောက်ဒေါကဆိုတာကဘာလဲ။ဆိုရင်နောက်ဒေါကဆိုတာကဘာလဲ။ဆိုရင်ဆိုရင်အခုဒီဝင်ကြီးဆိုရှင်တော်ရင်ရစားလည်းပတ်သက်ပြီးတော့မဆွေးရဘူးလားဒီမှာကောင်းရတာဟုတ်ပါတော့တော့ကသူရင်ပရိဒီဝရတဲ့အားပါလေသူရင်ဆွေးဆွေးမဲတော့ဦးနေတော့ငိုရာဟုတ်လားအားပါလေငိုရာနော်ပရိဒီဝကငိုရာဒုက္ခကပါတော့စီခန္ဓာကိုဆင်းရဲတာနောက်ခန္ဓာကိုယ်ဆင်းရဲဒေါမနတာကပါတော့ဖိတ်ဆင်းရဲဒေါမနတာကိုဖိတ်ဆင်းရဲဘူးလားဘာကတော့ဆင်းရဲလားဘုဂုတ်သူကြီးကြောင့်ဟုတ်ပါဘူးမဟုတ်ပါဘူးခင်ဗျာခုမှပြန်လာလို့မရဘူးခင်ဗျာဖွင့်လုံးလာတော့ဖွင့်ပြီးတော့မဟုတ်ပါဘူးခင်ဗျာဒေါမနတာကပါတော့ဆင်းရဲခုပါရတာကြတော့ပါတော့သူကအင်းငင်းခံတာကိုသူကပူတော်ပူရည်ကြီးတယ်နော်တချို့ဆိုလို့ရှိရင်တခါတည်းသာသမီသေးလို့ရှိရင်အမေကမျိုးပြီးတော့တက်သွားတာခုပါရတာခုပါရတာအင်းငင်းခံတာကိုသူကပူတော်ပြေရပြီလို့ဆိုတာအဲ့ဒါကြတော့သူကအကျိုးတရားလို့ပြောလို့မရတာသူကအကျိုးဆက်လို့ပြောပါတယ်နော်ခန္ဓာ၅ပါးယာပိအတွဲကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေလို့ပြောကြတယ်။ကေပြံပြီးမဲ့တောကကပါတော့ဆိုရင်ပရိဒီဝကဝိညာဉ်ဒုက္ခကဆင်းရဲခန္ဓာကိုဆင်းရဲတော့တကယ်ဆိုရင်ကြည့်ပါလားရှင်ထုမှာပါတဲ့။အရှင်ထုတာတော့ပါတော့နာမမဟုတ်ဘူး။နာမမသိတဲ့ဘုရားနောက်တကမာကြီးတွေခန္ဓာကိုဆင်းရဲဖို့ဒေါမနတာကမဆင်းရဲတာတော့စိတ်ဆင်းရဲဆင်းရဲတာဥပါယတာကပါတော့ဒီဒီဒီဘာလို့လောက်နေရတာကိုအဲ့ဒါလေးကိုကျတော့သူကအကျိုးဆက်တည်းလို့ခေါ်တယ်ဘဝရဲ့အကျိုးဆက်တည်းခန္ဓာငါးပါးရဲ့အကျိုးဆက်တည်းသဘောပါရလားပါပါရဲ့ဒီလူရင်းနေနေပြောမယ်ဆိုလို့ရှိရင်ပဋိစ္စသမုပ္ပါဒ်ကိုအကျောင်းကြောင့်အကျိုးဖြစ်ပါလားအာဟုသုံးတယ်နော်ခေကြောင်းကြောင်းအကျိုးဖြစ်ပါလားအာဟုသုံးတယ်ကဲဒုတိယရဲ့မြတ်စွာဘုရားကရှင်းပုံကိုတော့သူကသုံးတတ်ပြီးသွားပြီချုပ်ပုံကိုတော့သုံးတတ်ပြန်တယ်အာလုံးတိုက်ဆိုလိုက်ပါဘုရားအဝိဇ္ဇာချုပ်ခြင်းကြောင့်ဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်ပါလေသင်္ခါရချုပ်ခြင်းကြောင့်သင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်ပါလေသင်္ခါရချုပ်ပါလေဝိညာဉ်ချုပ်ခြင်းကြောင့်သင်္ခါရချုပ်ခြင်းကြောင့်အံယုတ်ချုပ်ပါလေအံယုတ်ချုပ်ပါလေနံယုတ်ချုပ်ခြင်းကြောင့်နံယုတ်ချုပ်ခြင်းကြောင့်ကာလာယတနာချုပ်ပါလေကာလာယတနာချုပ်ပါလေကာလာယတနာချုပ်ခြင်းကြောင့်ချုပ်ခြင်းကြောင့်ဝေဒနာချုပ်ပါလေဝေဒနာချုပ်ခြင်းကြောင့်ဝေဒနာချုပ်ခြင်းကြောင့်ဒနာချုပ်ပါလေဒနာချုပ်ခြင်းကြောင့်ဒနာချုပ်ခြင်းကြောင့်ဥပါရချုပ်ပါလေ
바란 초진자 바와 초바리 바와 초진자 사디 초바리 사디 초진자
ကဲဒကာဓမ္မတွေရဲ့ခန္ဓာကိုယ်ကြီးရတယ်တကယ်တော့ဘူးပဲပင်ကြီးနဲ့အတူတူပဲသဘောပါရလားပါပါဘာပင်ကြီးနဲ့အတူတူတယ်ဘူးပဲပါတယ်ဘူးပဲပင်ကြီးနဲ့အတူတူပဲဟောသရမရဏအေကခိုင်ကခိုင်ကားတို့မဟုတ်အစ်ဖက်ပြီးပေါ့နော်အေကနေပြီးတကားလာတယ်မပြီးတော့တဲ့အကြောင်းတရားကိုတခါလေးရှာလိုက်တာဖေကြမှာအမြင့်ကိုသွားတွေ့တယ်ကိုယ်ကမှာပြည့်လို့ပြောကြမှာပေကြမှာပြည့်သွားပြီကိုယ်ကမှာပြည့်လို့ပြောကဲတော့ဝိဇ္ဇာဆိုတာကသစ္စာတိရေတရားသာတိရေတရားကဲဒါဖြစ်ရင်တရားတော်မှာတော့တော်ကောင်းလို့ပုဏ္ဏတိကိုကိုကမလို့ခြင်းတော့ဘုရားပင်နဲ့ပြုတဲ့ဒီဒုက္ခမျိုးကြီးပြုတ်ခြင်းလဲဆိုလို့ရှိရင်ပထမအမြင့်မရှာရပါလားရှာရရှာပါဘူးဟုတ်ပြီအခုအမြင့်ရှာလို့အမြင့်တွေ့ပြီပြောတော့ဒီတိုင်းထားလို့ချက်ပါပါလားဖြစ်ပါဘူးဘာလို့ရပါလဲဗျာမြတ်တဲ့တတိယအမေနော်အမြင့်ကိုချက်ပြရမယ်အဲ့ဒီအဝိဇ္ဇာဤဟူသောတဲ့အမြင့်ကိုလည်းဘာနဲ့ချက်ရပါလဲတဲ့ဒီတော့မှမေတ္တာနော်ဖူဓာတွေနဲ့ချက်ရမယ်သဘောပါရလားကဲနောက်လေးရဲ့ကိုလည်းပဲပရိသတ်တော်ဘာတရားခေါ်ပြီးပါမယ်တာအခြေခံပဲဒါအခြေခံပဲတော့ပြောပြီးတော့ညနေချင်းကတော့ဓမ္မပါဇောကပဋ္ဌာန်းတရားကိုခေါ်ပါလို့တောက်ထားတယ်။ကဲမိတိပါဘုရားပဋ္ဌာန်းတရားခေါ်တော့နော်။ခေတုကစခေါ်ရမှာကပုရိသတ်ကစခေါ်ရမှာ။ဒါခေတုကစခေါ်တယ်ရောကတော့မှီ။အဲ့ခေတုကပဲစခေါ်တော့ဟုတ်လား။သူ့ပါအကုန်လုံးမိတိရပါပြီ။ဟုတ်ပါဘူး။ကဲဒါဆိုရင်တော့ဒီတစ်ပတ်တင်မှာကတော့နော်နောက်အပတ်ဒီပါတာဘာသာတရားဟောတော့မှာဟောတာဒီပရိစ္ဆေသဘောကတော့ဒီနားရဲ့တပည့်အောင်ဟောပြပါမယ်နော်ဒီဟေတုဘေစီကစဟောရတော့မယ်ဆိုရင်တော့ဒါနောက်ထပ်၃ပတ်တော့ဆက်ပြီးတော့ဘာသာတရားကိုနားထားဆိုကဲအားလုံးသာဓုခေါ်တော်ကြရအောင်Thank you.